안개가 떠도 너와 마음이 그대 ချစ်ဆုံးတဲ့ချစ်သူအငယ်ကိုအမြဲတမ်းစက္ကန့်နဲ့မချစပို့လိုက်လို့လေစပို့တင်အငယ်ကျမ်းမာရေရောတီဆူနေတဲ့ခါမှာလိုအပ်မှုရောဒီဖက်ရှင်နေအပြင်ဆင်ရောပေါ့နော်အဲ့တော့ဇုံတွေးတီးလေးဒီမှာလည်းအငယ်ကအငယ်တို့နှစ်ယောက်အတူတူဆိုပြတာပေါ့ကွာဥမာကြားရကွာမြန်မြန်လာလို့နော်အငယ်ကတော့နိုးပါလို့နော်နောက်တစ်ခါတော့နောက်တစ်ပတ်အသေးပုံစံအငယ်က yes နော်မင်းသားလေးလားဆိုတော့လားဒါမျိုးတခြင်းနေမှာချစ်ဆုံးတဲ့ချစ်သူအမြဲပါပါတယ်အဲ့လိုအဲ့လိုအတူနှစ်ယောက်အတူတူချစ်ချင်တာလည်းလူချင်းချင်းနှစ်ယောက်အတူတွေ့ရတယ်ဆိုတော့ပို့ပြီးတော့မှာ ကျေးဇူးများတင်ပါတယ်သူစိုးရတာလေးတွေရွှေရှင်ကရရတာလေးတွေအင်တန်ဝန်တာကြည်နူးမိပါတယ် exciting လည်းဖြစ်ပါတယ်ပရိသတ်တွေအားပေးတဲ့အတွက်ကြောင့်ပို့ပြီးကျေးဇူးတွေတင်ပါတယ်ရှင် ဒီတရှိသူပြိဿဗျာကိုစိတ်နှပြကျမ်းမှန်ချမ်းသာကြပါစေကျွန်တော်တို့ကိုငငယ်လေးဦးလေးတွေကစောင့်ရှောက်အားပေးမြစ်တာထားတဲ့ပိတာစင်နာတွေကိုကျေးဇူးထူးတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းအားပေးစောင့်ရှောက်ချီးမြှင့်ပါလို့ပန်ကြားပါတယ်